โอเคကျွန်တော်တို့ internet ပေါ်မှာဆိုရင် SCM တို့ SEO တို့အဲ့ဒီစကားလုံးတွေကိုကျွန်တော်တို့မကြခဏကြရတယ်အဲ့တော့ SCM ဆိုတာဘာတော့ SEO ဆိုတာဘာတော့အခုအဲ့ဒါတွေကိုကျွန်တော်လေ့လာကြည့်အောင်เนาะ SCM ဆိုတာသူ့ရဲ့အရှေ့က search engine marketing ပေါ့เนาะရှာဖွေမှုဒီ engine တွေထဲမှာ keyword ပေါ်ထုတ်တာပေါ့ခဏပြောရဲ user တွေရိုက်ထည့်တဲ့ keyword တွေကိုယ့်ရဲ့ business လုပ်ငန်းတွေနဲ့ဆက်ဆက်ပြီးတော့ရှာဖွေတယ်ဆိုရင်ကိုယ့်ကိုအရင်ဆုံးတွေ့အောင်ချိတ်ဆက်ပြီးတယ်ကြော်ညာ niche နဲ့ပေါ့เนาะအဲ့တော့ကျွန်တော်တို့က search engine marketing အတူကောင်းအနေနဲ့ဆိုရင်ကျွန်တော်တို့က SEM လို့ခေါ်တယ်။သူကဘာလုပ်တာတော့ဆိုတော့ဥပမာရှာဖွေတယ်ကျွန်တော်ဆိုတော့အဲ online training လို့ရှာဖွေတယ်။အဲ့ဒါအဲ့မှာပထမဆုံးစာမျက်နှာမှာပဲကျွန်တော်ရဲ့ AIID computer AI online training တက်လာတယ်။ဒါပေမဲ့ကျွန်တော်မကြော်ညာတာဘူး Google ကိုပတ်စံတပြားမှမပေးတာဘူး။ဒါပေမဲ့ဒါဆိုဘာကြောင့်ပထမဆုံးစာမျက်နှာကိုတက်နေတာတော့ဆိုတော့ user ရှာဖွေတဲ့ keyword ဟာကျွန်တော် website မှာပါနေလို့အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ organic လို့ခေါ်တယ်။ organic ဆိုရင်ဥပမာတော့အစားအစာတွေရှိတယ်။အဲတို့လူတွေကပြုပြင်ပြောင်းလဲပြီးတော့ဓာတ်မြေဩဇာတို့ဟိုစိုးစေးတွေတို့အဲ့လိုမျိုးတွေပြင်ထားတဲ့အစားအစာတွေမဟုတ်ဘဲနဲ့တဘာဝအတိုင်းလူတွေရောနီးစနစ်တက်ဆိုင်ထားတဲ့အရာတွေကိုကျွန်တော်တို့က organic အစားအစာလို့ခေါ်တယ်။ကျမကြီးလည်းအရင်ညင်ညွတ်တယ်ပေါ့နော်။အဲ့လိုမျိုးပဲ internet ပေါ်မှာကိုယ့်ရဲ့ post တွေကိုယ့်ရဲ့ page တွေကိုယ့်ရဲ့ website တွေဟာရှာဖွေတဲ့အချိန်မှာပတ်စံတရားမပါဘဲပေါ်လာတဲ့အရာဆိုတော့တဘာဝအလျောက်ဘာဝလေးအောင်ပေါ်လာတဲ့ဟာပေါ့တနည်းအားဖြင့်ပြောအဲ့ဒါကျွန်တော်တို့ SEO ကောင်းတယ်လို့ခေါ်တယ် Search Engine Optimization ပေါ့ဆိုတော့ SEO ဆိုတော့ပတ်စံပေးနေတာမလို့ဘူးကိုက SEO ကောင်းအောင် niche တွေလောက်ထားဖို့ပဲလိုတယ် SEM ကတော့ပတ်စံပေးနေတာလိုတယ် Search Engine Marketing Marketing လုပ်တဲ့အတွက်အဲ့ Marketing ဘုပတ်စံပေးရတယ်ပေါ့နော်အဲ့တော့ SEO ကတို့ရဲ့ website လာကြည့်တဲ့သူတွေကိုအဲ traffic ဆိုတာကအပြင်မှာဆိုရင်တော့ရင်ကျော်ပိတ်ဆို့တာပေါ့နော်မကောင်းဒါပေမဲ့ internet ပေါ်မှာ traffic ဆိုတာကြောင်းတယ်ကိုယ့်ရဲ့ website မှာ traffic တွေတက်တယ်ဆိုတော့ဝင်ကြည့်တဲ့သူတွေများတယ်လို့ပြောတာပေါ့နော်အဲ့တော့ကျွန်တော်တို့က SEO နည်းနဲ့ကျွန်တော်တို့ရအောင်လုပ်လို့ရတယ် SEM ကတော့ပတ်စံပေးရတယ် search engine marketing ပေါ့နော်အဲ့တော့ဘယ်လိုပြရတာတော့ဆိုတော့ဒီမှာသူကဒီကိုယ်စကလုံးနေတဲ့ကြော်ညာတဲ့ခါအဲ့ဒီကြော်ညာကို pay per click click တစ်ခုနှိပ်တိုင်း click တစ်ခုနှိပ်တိုင်းမှာဘလောက်ဆိုပြီးတော့ကြော်ညာကသတ်မှတ်ပြီးပေးရတာကိုကျွန်တော်တို့က PPC လို့ခေါ်တယ်โอเคဒီတော့ကျွန်တော်တို့ကsearch engine marketing ကိုနောက်တစ်မျိုးကျွန်တော်တို့ကခေါ်လို့ရတယ်အဲ့ဒါဘာလို့လဲ PPC pay per click ဟုတ်ရော PPC လို့ပြောပြော SEM လို့ပြောပြောသူရဲ့သဘောတရားအတူတူပဲပတ်စံပေးပြီးတော့ search engine တွေမှာကျွန်တော်တို့ကကြော်ညာတယ် search engine တွေကဒီစကလုံးဒီ keyword နဲ့တွေ့လို့ဟို user နှိပ်လိုက်တိုင်းနှိပ်လိုက်တိုင်းမှာနှိပ်ပြီးရှာဖွေမှုတိုင်း user တိုင်းနှိပ်ပြီးရှာဖွေမှုတိုင်းမှာကိုကပတ်စံပေးရတယ် okay เนาะတခုကောင်းတာကတော့ဥမာ Facebook မှာကျွန်တော်ကြော်ညာရင်ကျွန်တော်ဘလူးပုံစံ display ကြော်ညာတယ်လို့ပြောတယ် display ဆိုတော့ပြပေးတာဒီပေါ်မှာ तू ကနှိပ်ချင်းမနှိပ်ချင်း like ရခြင်းမရခြင်းပေါ်မှာအရေးမကြီးဘူး तू ပတ်စံယူတာကလည်းလူနေရောက်သူရောက်အောင်ပို့ပေးမယ် reach ယူရဲ့ action like share comment ပေးခြင်းမပေးခြင်းကတော့ကိုယ့်ရဲ့ content အရေးစားနဲ့ကိုယ်စိတ်ဝင်စားအောင်လောက်လူတွေကိုစီယုံလှုံ့ဆော်နိုင်တယ်လို့ဆိုတော့မှူတည်တယ် तू ကယူတာတော့ display ပေါ်မှာယူတာပေါ့နော် display ပေါ်ဒီကောင်ကတော့ display ပေါ်မှာမယူပြတယ်ပြအောင်လေးနဲ့ဘာမှမလုပ်ဘူးဆိုရင်ဘာမှပေးစရာမလိုဘူးနေပြီဆိုမှပေးရတာဖြစ်တဲ့အတွက် pay per click PPC အဲ့ဒါကိုကျွန်တော်တို့က SEM search engine marketing လို့ခေါ်တယ် okay